ကျွန်တော်တို့စီမှာအပေါ်ဆုံးကပါလဲမင်းရင်ပွဲတွေပဲအပြင်ကရှိုးပွဲတွေပြောတာမဟုတ်လိုင်းမော်ကပွဲတွေပြောတာပထမဆုံးလူမျိုးရေးပဋိပက္ခပွဲတွေကနေစပြောရမယ်ဘယ်သူကဘယ်သူဖောက်ပြန်တာဘယ်သူကဖောက်ပြန်ခံရတာဘယ်သူနဲ့ဘယ်သူညှိတာဘယ်သူဗီဒီယိုတွေအတန်းဖိုင်တွေထွက်လာတာဘယ်ဖိုင်မှာဒိတ်လို့ဘာတွေဖြစ်တာအဆုံးပဲဒီလိုလူမျိုးရေးပဋိပက္ခပွဲတွေအပြင်နောက်ပွဲရှာတဲ့သူတွေကြောင့်ဖြစ်တဲ့ပွဲတွေလည်းရှိနေတယ်တချို့ပွဲရှာတဲ့သူတွေကြတော့ဒီတိုင်းဘလိုင်းပွဲရှာတာမဟုတ်ဘူးအများအကျိုးတဲ့ဆောင်ရွက်နေတယ်လို့နဲ့ပွဲရှာတာဒါပေမဲ့သူတို့ကဘယ်နေပင်ကနေလူတွေကိုဘလို့အကျိုးပြုနေလဲဆိုရင်ဖြတ်ဖြတ်ဘာမှမရှိဘူးဘယ်နေပင်မှမဟုတ်ဘူးသူတို့ရဲ့ content တွေကတစ်ဖက်သားကိုတိုက်ခိုက်ဖို့ကြီးပဲအကယ်၍သူတို့ဘက်ကမှန်နေအောင်ဘာအလုံးမှမဖြစ်ပါဘူးဒါပေမဲ့သူတို့ကတော့အများအကျိုးအတွက်လုပ်နေတဲ့ပုံစံနဲ့တစ်ဖက်သားကိုဖက်လက်တိုက်ခိုက်နေတော့မယ်တိုက်ခိုက်ခံရတဲ့လူကလည်းပြန်တိုက်ခိုက်သူတို့နဲ့ပွဲဖားဖြစ်ပြီးတခြားပွဲအမျိုးအစားတွေလည်းအများကြီးရှိနေတယ်ဘလို့ပွဲပဲဖြစ်ဖြစ်ပွဲတစ်ပွဲဖားဖြစ်ပြီးဆိုတာနဲ့ဟိုဘက်ပါတဲ့လူနဲ့ဒီဘက်ပါတဲ့လူဆိုပြီးအုပ်စုနှစ်စုအများနဲ့꿰ပါတယ်ပြီးရင် comment တွေမှာချကြပြီး TikTok မှာဆိုလဲဖာတူတွေနဲ့ဖြုတ်ကြအဖဒီကိစ္စကိုမပြောဘဲနေနေတာအခုတော့ပြောမရတော့မယ်ဆိုတဲ့ဗီဒီယိုတွေလည်းအများကြီးတွေ့ရလိမ့်မယ် Facebook မှာဆိုရင်လည်းပွဲနဲ့ပတ်သက်ပြီးပြောဆိုထားတဲ့ post တွေကိုမျက်စိနှာအောင်တွေ့ရလိမ့်မယ်ဘာပဲဖြစ်ဖြစ်ပွဲနဲ့ပတ်သက်လာရင်အတေအချာပြောနိုင်တာတခုကကျွန်တော်တို့အတွက်ကောင်းတာဘာမှမရှိဘူးအဲ့ဒီအပြင်ဟိုမှာကျွန်တော်တို့ trauma တွေပါရပါပြီတယ်ဒါအထူးသဖြင့်လူမျိုးရေးပဋိပက္ခပွဲတွေမှာပေါ့ social media တိုင်းရဲ့ algorithm ကကိုဖိတ်ဝင်ပါတဲ့အကြောင်းအရာတွေကို new feed ပေါ် FYP ပေါ်တွေရောက်လာအောင်လုပ်ထားတာဆိုတော့ပွဲနောက်လိုက်လေဒီပွဲနဲ့ပတ်သက်တာတွေပို့ပြီးတွေ့ရလေပဲဒီလိုလူမျိုးရေးပဋိပက္ခတွေကိုတွေ့ရတာများလာတော့ကိုမတိလိုက်ခင်မှာပဲ trauma အနည်းနဲ့များတော့ဝင်သွားတယ်trauma ဆိုတာကောင်းတဲ့ຢာမဟုတ်လူဘလို့ဒုက္ခပေးလဲဆိုတာအားလုံးတီးပြီးသားပဲဆိုတော့ကိုကိစ္စကြောင့်မဟုတ်ပဲသူများကိစ္စကြောင့် trauma ရတယ်ဆိုတာကကိုဝင်ထုတ်တွေကိုတဲရတာလေးရတယ်ကြတယ်သူများဝင်ထုတ်ကိုပါကောက်တဲလိုက်ရတယ်လို့ပဲနောက်ပြီးပွဲတွေက trauma ပဲရဖေးတာမဟုတ်ဘူးကျွန်တော်တို့ toxic cycle ထဲမှာလည်းပိတ်မိသွားပြီတယ်တခြားစဉ်းစားကြည့်ပါကိုကပွဲနောက်လိုက်တဲ့လူတယောက်စကရင်အော်မှာတွေ့ရမြအရာတွေအများစုကပွဲနဲ့ပတ်သက်တာတွေရွယ်ဆိုတော့ကိုရက်တည်ထားတဲ့ဘက်ကမဟုတ်တဲ့ဟိုဘက်ကကာယကရှင်ပြောဆိုထားတဲ့ဗီဒီယိုတွေ post တွေကိုနေ့စဉ်နဲ့များတွေ့ရလိမ့်မယ်ပြီးတော့အဲ့ဘက်ကရက်တည်တဲ့သူတွေကကိုယ့်ဘက်ကိုလာတိုက်ခိုက်ပြောဆိုထားတာတွေကိုလည်းတွေ့ရလိမ့်မယ်ဒီလိုကိုယ့်ဘက်ကိုလာထိခိုက်တာတွေတွေ့ရတာများလာတော့မာနောင်အန်နဲ့ပေါက်လို့ဖြစ်လာတယ်ဒီလိုနဲ့စိတ်ထဲမှာလေပြားနဲ့ရုံဝင်နေဖြစ်လာပြီတချို့ကပြန်တိုက်ခိုက်ကြတာပေါ့ဒီလိုအရာတွေကအပြင်လောကကိုပါတက်ရောက်မှုတွေရှိလာတယ်ကျွန်တော်တို့စိတ်ကမြောက်စိတ်လိုပဲအရင်မနေဘူးရှောက်တွေးနေတာဆိုတော့ပွဲတောင်းလိုက်တဲ့လူတယောက်ဆိုရင်ဖုံးမကြီးတဲ့အချိန်မှလည်းပွဲကိစ္စတွေကိုတွေးနေမိလိမ့်မယ်ပြီးတော့တစ်ဖက်ကိုဘလို့စကားတွေနဲ့တိုက်ခိုက်ရမလဲဆိုတာပါစဉ်းစားနေမိလိမ့်မယ်ဒီလိုနဲ့ကိုယ့်ဘက်ကိုတိုက်ခိုက်ပြောဆိုထားတာတွေပြန်တတိရလာပြီးအတွေးအနောက်မှာ emotion တွေလည်းပါလာတယ်မကျေနပ်တာတွေစိတ်တူတာတွေ negative emotion တွေပေါ့ဒါကကျွန်တော်တို့ရဲ့ face ကို negative thought နဲ့ negative emotion တွေကလွှမ်းမိုးလာတာပဲဒီလိုနဲ့ social media ပေါ်ကပွဲတွေကကျွန်တော်တို့ရဲ့တန်ဖိုးရှိတဲ့တစ်ဖိတ်တစ်ပိုင်းကိုတဖြည်းဖြည်းဝါမျိုးလာပြီဒါပေမဲ့ကျွန်တော်တို့ကဒီလိုဝါမျိုးခံနေရမှမသိဘူးပွဲနောက်ဖက်လိုက်နေလို့မယ်ပွဲနောက်ဖက်လိုက်လေပိုဝါမျိုးခံရလေပဲပြီးတော့ screen on မှာပွဲနဲ့ပတ်သက်ပြီးတွေ့ရမှာကတရက်တည်းမဟုတ်ဘူးပွဲပြီးမချင်းတွေ့ရမှာတရက်လည်းမပြီးနှစ်ရက်လည်းမပြီးကျွန်တော်တို့တွေတောက်ဝက်ဖိုက်ခဲ့တဲ့ကိုရောင်းမမတိရောက်လာတယ်အားကြောင့်မလို့ကျွန်တော်တို့ပွဲတွေနဲ့မဝေးနေဖို့လိုတယ်ကျွန်တော်တို့ကအကျိုးလည်းမရှိဘူးထောက်စစ်လည်းဖြစ်တယ်အချိန်လည်းပုတ်တယ်အကယ်၍ကိုရက်တည်ထားတဲ့ဘက်ကအတာပြီးရနေအောင်ဘာမှပြောင်းလဲတော့မှာမဟုတ်ဘူးတခြားပဏိပခါတွေလည်းဖက်ဖြစ်နေဦးမှာပဲဒူးပြိုက်တွေလည်းရှိနေဦးမှာပဲမကောင်းတဲ့လူတွေလည်းမကောင်းတာတွေဖက်လုပ်နေဦးမှာပဲအတာပြီးရတဲ့ဘက်ကရက်တည်ထားတဲ့လူတွေလည်း give away ရကြမှာမဟုတ်ဘူးအရာအားလုံးကငကိုတိုင်းပဲရှိနေမှာထူးခြားသွားတာဆိုလို့ကျွန်တော်တို့အတွက်ထောက်ဆွဖြစ်သွားတာပဲရှိတယ်ဒါကြောင့် line ပေါ်ကကိုနဲ့မဖိုင်တဲ့ပွဲတွေကိုမဖိုင်လို့ပဲထားလိုက်ပါဘဒူးမန်နဲ့မားတယ်ဆိုတာထက်ကိုထောက်ဆွဖြစ်ဖို့အပိုအရေးကြီးတယ် screen ပေါ်မှာပွဲကိစ္စတွေပေါ်လာတာနဲ့ချက်ချင်းကြော်ပလိုက်ပါ algorithm ကိုကဒီပွဲကိုဖိတ်ဝင်စားတယ်ဆိုပြီးမထင်သွားဖေးနဲ့အကယ်၍ကို friend တွေကပွဲနဲ့ပတ်သက်ပြီးတင်ထားတာတွေတွေ့ရင်လည်းမဆက်ဘူးပါနဲ့ဒါမျိုးကမသိလေပိုကောင်းလေပဲပွဲတွေမသိတာ chef ရမဟုတ်ပါဘူးခဏောက်ကြတာမဟုတ်ပါဘူးဒါနေရာတကာမပါတတ်တဲ့လူတစ်ယောက်ရဲ့လက္ခဏာတစ်ခုပါပွဲတိုင်းအမိလိုက်နေတဲ့လူတစ်ယောက်ရဲ့ image နဲ့ပွဲတွေကိုဖိတ်မဝင်စားတဲ့လူတစ်ယောက်ရဲ့ image ကလည်းကွာဟုတ်ကွာတယ်ကျွန်တော်ကတော့ကောင်းထက်ကြော်ပါကျွန်တော်ဒီလို knowledge sharing video တွေတင်ပါတယ်အကယ်၍နောက် video တွေ fetch ချင်နေဆိုရင် follow ဒါမှမဟုတ် subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ဆိုတော့ကျွန်တော်တို့နောက် video မှာပြန်တွေ့ကြမယ်